အားလုံးပဲမင်္ဂလာပါဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေဆိုတဲ့စာအုပ်ကိုဒီကနေ့စပြီးတော့ဖတ်ပြပေးပါမယ်ပျော်ရွှင်ပါစေဖတ်ဖို့အသုံးချဖို့ညှဝေဖို့စာရေးသူဤခံယူချက်စာရေးတယ်ဆိုတာကိုအသိပညာလှူဒန်းခြင်းလို့ခံယူထားပါတယ်ဒေါက်တာဖြိုးတီဟာစာရေးသူဤအမှားစာလောကမှာမချမ်းသာခြင်းတဲ့သူရှိမယ်။အိမ်တောင်မပြုတ်ခြင်းဘူးဆိုတဲ့သူရှိမယ်။နာမည်ကြီးရမှာကြောက်တဲ့သူရှိမယ်။ပေးကြတာကမပျော်ရွှင်ခြင်းတဲ့သူတော့မရှိဘူးဆိုတာပါပဲ။ကျွန်တော်1989မှာမွေးပါတယ်။ဒါကြောင့်ဒီစာအုပ်ကိုရေးတဲ့2020မှာအသက်32နှစ်ရှိပါပြီ။ဘယ်လိုတွေအချိန်ကုန်သွားတယ်တော့မသိလိုက်ပေမဲ့သတိထားကြည့်လိုက်တဲ့အခါသူ့ဟာသူမသိမသာပြောင်းလဲလာတဲ့ခံစားချက်တွေအမြင်တွေအများကြီးပဲရှိလာပါတယ်။ငငယ်ကကျွန်တော်နဲ့တော့မတူတော့ဘူးပေါ့အကောင်းမြင်စိတ်တွေပိုများလာတယ်အပေါ်ရန်တွေကိုမလိုချင်တော့ဘဝမှာအောင်မြင်ဖို့ထက်ပျော်ရွှင်ဖို့ကပိုအရေးကြီးတယ်ဆိုတာသိလာတယ်သူများအမြင်မှာပျော်နေဖို့ထက်ကိုတကယ်ပျော်ဖို့ကသာအထူးကဆိုတာကိုနားလည်လာတယ်ဒါကြောင့်လဲခုနောက်ပိုင်းမှာသူများတွေကိုဆုတောင်းပေးရရင်ပျော်ရွှင်ပါစေလို့ပဲရိုးရိုးလေးဆုတောင်းပေးဖြစ်တော့တယ်ဒီစာသားကစန္ဒားနဲ့ဘဝတစ်ထက်သေးကြပါစေတို့လို့စကလုံးလှလှလေးတွေနဲ့စာရင်တိတ်ကိုရိုးလွန်းနေတယ်ပေါ့တေချာလဲမရေးပေးဘူးပေါ့ဒီလိုထင်ချင်စရာရှိတယ်ဒါပေမဲ့အဲ့ဒါကတကယ့်ကိုရင်ထဲကနေဆူတောင်းပေးတာပါပျော်စေချင်လို့ပါနောက်ပြီးပျော်ရွှင်မှုဆိုတဲ့အရာကတခြားအရာတွေနဲ့လည်းချိတ်ဆက်နေတယ်လူတယောက်ဟာမကြမ်းမာရင်မပျော်ဘူး relationship တွေအဆင်မပြေရင်မပျော်ဘူးဘဝမှာမအောင်မြင်ရင်မပျော်ဘူး positive attitude မရှိရင်မပျော်ဘူးဒီတော့ပျော်ခြင်းနဲ့ဆိုဒီအချက်တွေအကုန်လုံးအရေးကြီးတယ်။ဒါကြောင့်ပျော်ရွှင်ပါစေဆိုတဲ့စကားလုံးလေးကကျွန်တော်အထွတ်တော့သိပ်ပြည့်စုံပါတယ်။ပျော်ရွှင်မှုနဲ့ပတ်သက်လို့အမြင်အမျိုးမျိုးရှိကြပါတယ်။ကျွန်တော်ကတော့ပျော်ရွှင်မှုဆိုတာလိုက်ရှာရတာမဟုတ်ဘူး။ဖန်တီးယူရတာဆိုတဲ့အမြင်ကိုလက်ခံတယ်။နောက်ပြီးငါ့ကိုပျော်အောင်လုပ်ပေးပါဆိုပြီးလဲတယောက်ယောက်စီကတောင်းခံလို့ရတာမျိုးမဟုတ်ပါဘူး။တကယ်တော့ပျော်ရွှင်မှုဆိုတာကိုယ်လုပ်တဲ့လုပ်ရက်တွေရဲ့အကျိုးဆက်ဖြစ်ပါတယ်။ငွေကြီးကပျော်ရွှင်မှုကိုဝယ်မပေးနိုင်ဘူးမှန်ပေမဲ့ငွေမရှိရင်လည်းဘယ်ပျော်နိုင်ပါမလဲပျော်ခြင်းနဲ့ဆိုငွေတော့အတိုင်းအတာတစ်ခုထိရှိနေဖို့လိုမှာပေါ့ဒါကြောင့်ပျော်ခြင်းနဲ့ဆိုလိုက်မရှာနဲ့လိုက်လည်းမတောင်းနဲ့ကိုယ်လုပ်ရက်တွေကိုယ်အမြင်ကိုယ်အတွေ့ကိုယ်ခံယူချက်တွေကိုသာပြောင်းလိုက်ပါဒီစာအုပ်ကလေးမှာတော့စာဖတ်သူတွေခုထက်ပိုပျော်ရဖို့ emotional health လို့ခေါ်တဲ့စိတ်ခံစားချက်တွေပိုကျန်းမာလာဖို့လက်တွေ့ကြကြနဲ့တတ်နိုင်တဲ့လောက်ပြည့်ပြည့်စုံစုံလေးဆွေးနွေးပေးထားပါတယ်။လူငယ်လူလက်လူကြီးအားလုံးအတွက်အသုံးဝင်မယ်လို့မျှော်လင့်နေ။ဒီလိုအရွယ်ဆုံးကိုရည်ရွယ်တာမို့တချို့အခန်းတွေကတော့ကိုယ်နဲ့ဆိုင်ကျင်မှဆိုင်မယ်။ဥပမာပျော်ရွှင်ဖို့အတွက်အောင်မြင်တိုးတက်ဖို့လိုတယ်ဆိုတဲ့အခန်းမျိုးကြောင့်အောင်မြင်ပြီးသားလူလက်ပိုင်းလူကြီးပိုင်းတွေအနေနဲ့ဆိုလိုအပ်ချင်မှလိုအပ်လိမ့်မယ်။ကိုယ့်အတွက်လိုတာကိုယူပြီးခုထက်ပိုပျော်ရွှင်တဲ့ဘဝကိုတည်ဆောက်နိုင်ကြစေဖို့ရည်ရွယ်တယ်။ကျွန်တော်ပြောခဲ့သလိုကိုပြောဖို့ကိုတိုင်လုံးမှရမှာမို့ကျွန်တော်ကတော့ပြောပဲပြောပြနိုင်ပါတယ်လက်တွေ့လို့ဖို့ကတော့စာဖတ်သူတို့ရဲ့တာဝန်ပါတခုကလေးဝန်ခံချင်တာကရေးတဲ့ကျွန်တော်ကိုတိုင်လဲဒါတွေအကုန်လုံးမလုပ်နိုင်ပါဘူးအားနည်းချက်တွေအများကြီးရှိနေသေးပါပဲဒါပေမဲ့တေချာတာကများများလုပ်နိုင်လေပိုပြီးပျော်ရွှင်ရလေဆိုတာပါပဲအရင်ထွက်ခဲ့တဲ့စောင်းပါပေါင်းချုပ်တွေနဲ့မတူဘဲပျော်ရွှင်မှုအကြောင်းတည်တံ့ရေးထားတဲ့စာအုပ်ဖြစ်ပါတယ်လူမှုကွန်ရက်မှာတင်ထားတဲ့စောင်းပါတချို့တော့ပြန်ထည့်ထားပါတယ်။ကျွန်တော်ရဲ့ကိုအုံမြောင်နဲ့ PTA စာပေရဲ့ပထမဆုံးစာအုပ်ဖြစ်ပါတယ်။စာဖတ်သူတိုင်းခုထပ်ပို့ပြောရဖို့တခုခုအထောက်အကူပေးမဲ့စာအုပ်ကလေးဖြစ်လာမယ်လို့လည်းမျှော်လင့်ပါတယ်။စန္ဒမွန်ဖြင့်ဒေါက်တာဖြိုးတီဟာမိတ်ဆက်စိတ်ပိုင်းဆိုင်ရာပြဿနာတွေဘလောက်အရေးကြီးသလဲ။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ရဲ့ထုတ်ပြန်ချက်အရတနှစ်ကိုလူပေါင်း၈သိန်းဟာကိုကိုကိုတက်တည်နေကြတယ်လို့သိရပါတယ်။အသက်၅နှစ်နဲ့၁၉နှစ်ကြားလူငယ်တွေသေဆုံးရခြင်းအကြောင်းရင်းထဲမှာတတိယမြောက်အတွေ့ရအများဆုံးကကိုကိုကိုတက်တည်မှုဖြစ်တယ်။မြန်မာနိုင်ငံကတော့အချက်အလက်ရှားပါးတဲ့နိုင်ငံမှုတနိုင်ငံလုံးအတိုင်းအတာရမသိရပေမဲ့ခုနောက်ပိုင်းမှာကိုကိုကိုတက်တည်တာတွေအတော်လေးတိတိတသားကြားလာရတယ်။တကဘာလုံးမှာဖြစ်သမျှကိုကိုကိုတက်တည်မှုတွေရဲ့89ရာခိုင်နှုန်းကဝင်ငွေနေပါတဲ့နိုင်ငံနဲ့အလဲအလတ်ရှိတဲ့နိုင်ငံ low and middle income countries တွေမှာဖြစ်နေတာမို့ကျွန်တော်တို့နိုင်ငံအတွက်လည်းအလေးထားတဲ့ပြဿနာတစ်ခုလို့မြင်ပါတယ်
စိတ်ပိုင်းဆိုင်ရာယောဂါတွေအရက်ဆွဲတာတွေကြောင့်တက်တည်တာတွေရှိပေမဲ့လည်းအများစုကတော့ဘဝမှာရင်ဆိုင်ရတဲ့အခက်အခဲပြဿနာတွေနဲ့ဆက်ဆက်ပါတယ်။ငွေကြေးပြဿနာ၊အိမ်ထောင်ရေးနဲ့ relationship ပြဿနာ၊ဒါသာရှိယောဂါတစ်ခုခုရနေတာ၊အထီးကျန်တာပြစ်ပယ်ခံရတာ၊လိမ်ပိုင်းဆိုင်ရာအပါအဝင်အနိုင်ကျင့်အကြမ်းဖက်ခံခဲ့ရတာ၊ခွဲခြားဆက်ဆံခံရတာစတဲ့အကြောင်းရင်းတွေကြောင့်လူတွေဟာဘဝကိုအရှုံးပေးပြီးတက်တည်သွားကြပါတယ်။ကျွန်တော်တို့ဖြတ်တန်းရတဲ့ခက်သစ်လူနေမှုပုံစံကလည်းအပြိုင်အဆိုင်များတယ်။ရုပ်ဝတ္ထုဆန်လာတယ်။ရိုဘော့တွေပေါ်လာတဲ့အချိန်လူတွေရဲ့နှလုံးသားတွေလည်းဆက်ယုတ်ဆန်လာတယ်။ဆင်းရဲချမ်းသာကွာဟလာတယ်။ဆင်းရဲသူတွေဟာဥဆောင်သူတွေရဲ့စီမံခန့်ခွဲမှုအမှားတွေ၊စစ်မှတ်ဖြစ်ပွားတာတွေ၊တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေရဲ့ထံကိုအရင်ဦးဆုံးခံရသူဖြစ်တယ်။အလုတ်လက်မဲ့တွေပုံများလာတယ်။စာဝတ်နေရေးဆိုတဲ့အခြေခံလိုအပ်ချက်တွေတော့ပြပြဝဝမရတဲ့သူတွေအများကြီးဖြစ်လာတယ်။အနိုင်ကျင့်အကြမ်းဖက်မှုတွေခွဲခြားဆက်ဆံမှုတွေကလည်းဒီလောက်တိုက်ဖြတ်နေတဲ့ကြားတွေကကိုပိုပိုများလာတယ်။ဒီလိုအချက်တွေကြောင့်လူတွေဟာဘယ်ခင့်နဲ့မှမတူအောင်ပုံမွန်ကျလာတယ်။စိတ်တွေဖြစ်စည်းလာရတယ်။ကိုယ့်ကိုယ်ကိုတတ်သိတဲ့အထိမဟုတ်တော့မှစိတ်ပိုင်းဆိုင်ရာပြဿနာတွေကတော့အနည်းနဲ့အများဆိုသလိုရှိနေကြတယ်။ဒါကြောင့်ဒီနေ့ခေတ်မှာအလို့အဆုံအရေးအသွေးတစ်ခုကဘာလဲဆိုရင်ပျော်အောင်နေတတ်ဖို့ဖြစ်ပါတယ်။အရက်တော့လိုက်မယ်၊ဘာသွားထိုင်လိုက်မယ်EDM ပွဲသွားလိုက်မယ်ဒီလိုတွေလောက်ခိုင်းတာမဟုတ်ပါဘူးကို့ဘဝကိုပျော်ရွှင်တဲ့ဘဝတစ်ခုဖြစ်လာအောင်စနစ်တကျတည်ဆောက်တတ်ဖို့ပါပျော်ရွှင်ခြင်းအဆင့်133အပြည့်ပြည့်ဆိုင်ရာပျော်ရွှင်ခြင်းနေ့ International Day of Happiness ကို March 20ရက်နေ့အဖြစ်သတ်မှတ်ထားပါတယ်2022ခုနှစ်ဇွန်လမှာကျင်းပခဲ့တဲ့ကုလသမဂ္ဂအထွေထွေညီလာခံကနေစတင်သတ်မှတ်ခဲ့တာပါကျမ်းမာရေးရှုထောင့်ကကြည့်ကြည့်စီးပွားရေးပညာရေးလူမှုရေးတဘာဝပတ်ဝန်းကျင်ဘယ်ရှုထောင့်ကကြည့်ကြည့်ပါပျော်ရွှင်မှုကိုခြံထားလို့မရပါဘူးဒီအတွက်နိုင်ငံတွေရဲ့ပျော်ရွှင်မှုကိုတိုင်းထားဖို့တိုက်တွန်းမှုတွေရှိလာခဲ့ပါတယ်ဒီနေရာမှာဥဆောင်လမ်းပြသူလို့ဆိုရမယ့်နိုင်ငံကတော့ဘူတန်နိုင်ငံဖြစ်ပြီး2008ခုနှစ်ကတည်းကတိုင်းပြည်ရဲ့ Gross National Happiness GNH မြင့်မားဖို့ဟာအစိုးရရဲ့တာဝန်တရအဖြစ်သတ်မှတ်ပြထမ်းခဲ့တဲ့နိုင်ငံဖြစ်ပါတယ်ပျော်ရွှင်မှုဆိုတာကအတိအကျပြောရတော့ခက်ပါတယ်။အသက်ဘလောက်ရှိသလဲ၊ပိုက်ဆံဘလောက်ချမ်းသာသလဲဆိုတာကတိတိကျကျပြောလို့ရပေမယ့်မင်းဘလောက်ပျော်နေသလဲလို့မေးရင်တော့ဖြေရခက်ပါတယ်။တိုင်းတားရလဲခက်သလိုရှုထောင့်လဲစုံပါတယ်။ငွေကြေးကတော့ပြည့်စုံတယ်။မိသားစုအဆင်မပြေသူနဲ့မိသားစုနဲ့တော့အဆင်ပြေတယ်ငွေမရှိသူနဲ့ဆိုဘသူကိုပို့ပျော်တယ်ပြောရမလဲ။စုံဖြတ်ရခက်ပါတယ်။ပညာရှင်တွေကတော့ဒီအချက်6ချက်နဲ့တိုင်းတားပါတယ်။နံပါတ် 1 Gross Domestic Product GDP နံပါတ် 2 ကျန်းမာစွာနေထိုင်နိုင်တဲ့ဘဝသက်တမ်း Healthy Life Expectancy နံပါတ် 3 လူမှုပတ်ဝန်းကျင်ကဘလောက်ထောက်ပံ့ကူညီပေးသလဲ Social Support နံပါတ် 4 လွတ်လပ်ခွင့် Freedom to Make Life Choice နံပါတ် 5 ပေးကမ်းရရောခြင်း Generosity နံပါတ် 6 အကျင့်ပြတ်ခြားစားမှုperceptions of corruptions တို့ဖြစ်ပါတယ်။နှစ်အလိုက်အစီရင်ခံစာတွေထုတ်ပြန်လာတာမှာ World Happiness Report 2020ကမ္ဘာပျော်ရွှင်မှုအစီရင်ခံစာ2020မှာတော့ဖင်လန်နိုင်ငံကပထမရပါတယ်။ဒိန်းမတ်၊ဆွီဒင်၊အိုက်စ်လန်နဲ့နော်ဝေးတို့ကအဆင့်လိုက်အတိုင်းထိပ်ဆုံး၅နိုင်ငံအဖြစ်ရပ်တည်နေပါတယ်။အရင်နှစ်တွေကလည်းဒီနိုင်ငံတွေပဲထိပ်ပိုင်းနေရာယူထားကြတာများပါတယ်။ဒီ2020အစီရင်ခံစာမှာလေ့လာထားတဲ့နိုင်ငံစုစုပေါင်း153နိုင်ငံထဲမှာမြန်မာနိုင်ငံကတော့အဆင့်133ဖြစ်ပါတယ်။အာဖဂန်နစ္စတန်၊တောင်ဆူဒန်နဲ့ဇင်ဘာဘွေနိုင်ငံတို့ကစိတ်ဆင်းရဲစရာအကောင်းဆုံးနိုင်ငံတွေအဖြစ်ဖော်ပြထားပါတယ်။များသောအားဖြင့်အဲ့လိုမပျော်ရွှင်တဲ့နိုင်ငံတွေဟာဖွံ့ဖြိုးဆဲနိုင်ငံတွေဖြစ်နေကြပါတယ်။နောက်ပြီးစစ်မှတ်ဖြစ်ပွားတာ၊ပြည်တွင်းစစ်တွေ၊လက်နက်ကင်ပဋိပက္ခတွေဖြစ်နေတာ၊နိုင်ငံရေးအယမတည်ငြိမ်တာတဘာဝဘေးအန္တရာယ်ကိုခံစားရတာစတဲ့အချက်တွေကိုဘုံအနေနဲ့တွေ့ရှိရပါတယ်။ကျွန်တော်တို့နိုင်ငံမှာဆိုလေဒီအချက်တွေအားလုံးရှိနေတာကိုတွေ့ရပါလိမ့်မယ်။နိုင်ငံကမဖွံ့ဖြိုးဘူး။ကျန်းမာရေးစောင့်ရှောက်မှုအားနည်းတယ်။လွတ်လပ်ခွင့်လည်းထင်သလောက်မရသေးဘူး။ဒါတောင်နည်းနည်းတော်လာသေးတာ။အကျင့်ပြတ်ချစားမှုတွေဆိုတာကလည်းအသွေးအသားတွေမှကိုရှိနေတာ။တာမန်တို့တောင်ဖြစ်နေပြီ။လူတွေအချင်းချင်းကူညီကြတယ်၊ပေးကမ်းရရောကြတယ်ဆိုပေမဲ့လည်းဘာသာလူမျိုးအပေါ်အခြေခံပြီးခွဲခြားဆက်ဆံတာတွေလည်းရှိနေတယ်။အမြင်မတူငါရှန်သူလို့သဘောထားနေကြတယ်။ပြည်တွင်းစစ်ကလည်းနှစ်80ကျော်ပြီ။က
ကဘာမှာအရှိအကျဆုံးလို့တော့ပြောလို့ရတယ်။နှစ်ပေါင်းများစွာစီမံခန့်ခွဲမှုအလွဲတွေရဲ့နောက်ဆက်တွဲအနေနဲ့တဘာဝပတ်ဝန်းကျင်ကလည်းအတော်လေးထိခိုက်နေပြီ။ဒီတော့ကျွန်တော်တို့နိုင်ငံအဆင့်133ဖြစ်နေတာလဲတိတ်တော့မဆန်းဘူး။ဆိုလိုချင်တာကပျော်ရွှင်မှုဆိုတဲ့နေရာမှာပတ်ဝန်းကျင်ကလည်းအရေးကြီးပါတယ်။နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုစီမံခန့်ခွဲမှုစနစ်စတာတွေအပေါ်လဲမူတည်နေတယ်။အာဖဂန်မှာရောက်နေတဲ့လူတယောက်ထက်စာရင်ဖင်လန်မှာနေနေရတဲ့လူကတော့ပိုပြီးပျော်နိုင်ချေများတာပေါ့ဒီဆောင်ကတော့အဲ့ဒီအချက်တွေကိုတုတ်တိပြောနိုင်စွမ်းမရှိပါဘူးပျော်ရွှင်မှုအတွက်အရေးကြီးတဲ့ကျွန်တော်တို့တဦးတယောက်ချင်းစီရဲ့ခံယူချက်တွေလှုပ်ဆောင်စရာတွေကိုပဲအဓိကထားဆွေးနွေးထားပါတယ်စစ်ဖြစ်နေတဲ့ဒေသမှာတော့ဘယ်သူသွားနေနေမပျော်နိုင်ပါဘူးဒီဆောင်ဖတ်လိုက်ရလို့လေတအားထူးခြားသွားမှာမဟုတ်ဘူးဒါပေမဲ့ငွေတွေအများကြီးချမ်းသာပါရက်နဲ့မပျော်နေတာမျိုး relationship တွေအဆင်မပြေတဲ့အတွက်မပျော်နေတာမျိုးကိုဘဝကိုတိမ်ငယ်နေတာမျိုးတွေအတွက်တစုံတရာအကျိုးရှိစေဖို့ရည်ရွယ်ရည်သားထားတာဖြစ်ပါတယ်ပျော်ရွှင်မှုဆိုတာကိုယ်တိုင်တည်ဆောက်ယူရတာဖြစ်လို့ဒီဆောင်အုပ်ကိုဒီအတိုင်းဆက်တိုက်ဖတ်မသွားပါနဲ့တခံပြီးတိုင်းကိုယ့်ကိုယ်ကိုတေချာစမ်းစစ်ကြည့်ပါပေးထားတဲ့လေ့ကျင့်ခန်းလေးတွေလိုက်လုပ်ပါဒါမှသာဒီဆောင်အုပ်ဖတ်ရတာအကျိုးရှိပါလိမ့်မယ်တောင်ကိုရီးယားကပေးတဲ့သင်ခန်းစာတောင်ကိုရီးယားနိုင်ငံဟာဖွံ့ဖြိုးပြည်နိုင်ငံတစ်ခုဖြစ်ပေမဲ့ပျော်ရွှင်ခြင်းအညွန့်ကိန်းမှာတော့အဆင့်61ဖြစ်ပါတယ်။အဲ့ဒီအပြင်ကမ္ဘာပေါ်မှာကိုကိုကိုတက်တည်မှုတသမမြောက်အများဆုံးနိုင်ငံဖြစ်ပါတယ်။အဓိကအဖြစ်အသက်ကြီးတဲ့လူအုပ်စုတွေမှာပြုစုစောင့်ရှောက်မဲ့သူမရှိလို့တာသမီတွေအပေါ်ဝင်ထုတ်ဝင်ပိုးဖြစ်မှဆိုးလို့တက်တည်ကြတာများပြီးကျောင်းသားလူငယ်တွေကြားထဲမှာတော့ပညာရေးနဲ့ပတ်သက်လို့မိဘကအတင်းဖိအားပေးတာလူမှုဆက်ဆံရေးအဆင်မပြေတာစိတ်ဖြစ်စည်းရတာတွေကြောင့်တက်တည်ကြတာများပါတယ်။နာမည်ကျော်မင်းသားမင်းသမီးအဆိုတော်တွေတက်တည်တဲ့သတင်းတွေလည်းမကြာခဏကြားနေရပါတယ်။အဲ့ဒီမှာစိတ်ဝင်စားစရာကောင်းတာလေးရှိပါတယ်။တောင်ကိုရီးယားနိုင်ငံဟာအဲ့လိုပျော်ရွှင်မှုမှာလည်းအဆင့်60ကျော်ကိုကိုကိုတက်တည်မှုမှာလည်းအများဆုံးစည်ရင်းဝင်ဖြစ်နေပေမဲ့စိတ်ကြယောဂအတွက်ဆေးဝါးတောက်သွုံးမှုမှာတော့ OECD အဖွဲ့ဝင်နိုင်ငံ38နိုင်ငံမှာလက်ဗီယာပြီးရင်ဒုတိယမြောက်အနည်းဆုံးဖြစ်ပါတယ်။စင်စားလို့ရနိုင်ကြကတော့သူတို့တွေမှာစိတ်ပိုင်းဆိုင်ရာကျန်းမာရေးနဲ့ပတ်သက်လို့ဝန်မခံရဲကြတာစိတ်ကူတာစောင့်ရှောက်မှုခံယူဖို့ခက်ခဲနေတာလူတွေရဲ့ခွဲခြားဆက်ဆံခံရမှကိုကြောက်တာစတဲ့အချက်တွေကြောင့်ဖြစ်နိုင်ပါတယ်ရလက်အနေနဲ့ကိုကိုကိုတတ်တည်မှုတွေအများကြီးရှိလာပါတယ်အပျော်ရွှင်ဆုံးနိုင်ငံလို့ဆိုရမယ့်ဖင်လန်နိုင်ငံမှာတော့စိတ်ကြယောဂအတွက်ဆေးသုံးဆွဲမှုကတောင်ကိုရီးယားထက်များပါတယ်ပြောချင်တာကစိတ်ဖိစီးတဲ့စိတ်ထက်ကြတဲ့ဒီအတွက်ဆေးဝါးအကူအညီယူရတယ်ဆိုတာတာမန်ပါပဲ။ဘာစိတ်ဆင်းရဲမှုမှမရှိတဲ့နေရာဆိုတာကဘာပေါ်မှာမရှိပါဘူး။အဓိကကအရှိအရှိအတိုင်းလက်ခံဖို့လိုအပ်တဲ့အကူအညီယူဖို့နဲ့မရှက်တင်တာကိုရှက်မနေကြဖို့ပါပဲ။လူမှုအတိုင်းဝိုင်းကလည်းစိတ်ပိုင်းဆိုင်ရာပြဿနာရှိသူကိုခွဲခြားဆက်ဆံတာမျိုးမလုပ်ကြဖို့လိုအပ်ပါလိမ့်မယ်။အရှိကိုအရှိအတိုင်းကျွန်တော်တို့တယောက်နဲ့တယောက်တွေ့ကြတဲ့အခါဘယ်လိုလဲနေကောင်းလားလို့နှုတ်ဆက်တတ်ကြပါတယ်။အင်္ဂလိပ်လိုဆိုရင်တော့ How are you ပေါ့။အဲ့ဒီကဘယ်လိုပြန်ဖြေကြပါသလဲ။ကောင်းပါတယ်။အဆင်ပြေပါတယ်။ I'm fine ဒီလိုပဲပြန်ဖြေကြပါတယ်။ဒါပေမဲ့တကယ်တကယ်တမ်းမှာတော့အဆင်ပြေမနေပါဘူး။ပုံထဲမှာပြထားသလိုပဲ How are you နဲ့ I am fine ကြားမှာခံစားချက်ပေါင်းများစွာရှိနေပါတယ်။စိတ်ညစ်နေသူရှိမယ်၊စိတ်တက်ကြနေသူလည်းရှိမယ်။အထီးကျန်နေတဲ့သူဘဝမှာမျောလင့်ချက်ကင်းမဲ့နေတဲ့သူဘသူရဲ့ချစ်ချင်းကိုမှမခံရဘူးဆိုပြီးထင်နေတဲ့သူတစ္ဆာဖောက်ခံထားရတဲ့သူအတုံးမကြဘူးလို့ကိုကိုကိုထင်နေတဲ့သူဝမ်းနည်းနေတဲ့သူတတ်သေးချင်လောက်အောင်ကိုဖြစ်နေသူစိုးရိမ်ထိတ်လန့်နေသူစသဖြင့်အများကြီးဖြစ်နေနိုင်ပါတယ်ဒါပေမဲ့ဘသူကိုမှတော့ဒီခံစားချက်တွေကိုပြောပြမနေကြပါဘူးမေးစရာရှိတယ်ခဏတစ်ဖြုတ်လေးတွေ့တဲ့သူကိုတော့ဘယ်ပြောမလဲကိုနဲ့ရင်းနှီးသူဆိုရင်တော့ရင်ဖွင့်မှာပေါ့မှန်ပါတယ်။သို့တော်လည်းအဲ့လိုမျိုးဘသူကိုမှမပြောပြပဲကြိတ်မိတ်ခံစားနေသူတွေလည်းလောကမှာပုံလို့ပါပဲ။ဘာဖြစ်လို့လဲ။ဒီပုံထဲကလူ၃ယောက်လို့ပေါ့။ကိုကလည်းထင်တယ်သူတို့၂ယောက်ကြည့်ရတာအဆင်ပြေနေပုံရတယ်။ငါ၁ယောက်ထဲအဆင်မပြေတာ။ဒီတော့ထုတ်ပြောနေရင်ရှက်စရာကောင်းတယ်ပေါ့။အဲ့လိုပဲကြံတဲ့၂ယောက်ကလည်းထင်နေတယ်။သူတို့ကြည့်ရတာပျော်နေပုံပဲ။တော်ပါပြီ။ငါလည်းအဆင်ပြေခြင်းအောင်ဆောင်လိုက်မယ်ပေါ့။ခုခေတ်လိုရုပ်ဝတ္ထုကိုးကွယ်မှုများပြီးဆိုရှယ်မီဒီယာထွန်းကားလာတဲ့ခေတ်မှာတော့ပိုတောင်ဆိုးပါသေးတယ်ကျွန်တော်တို့ဟာအဆင်ပြေမနေပေမဲ့
မပြေချောင်းကိုပြတပြောပြလို့မရပဲပြေတယ်လို့ပဲဟန်ဆောင်ပြနေရတယ်။အတင်းကြီး strong ဖြစ်နေပါတယ်လို့တတ်သိထူနေရတယ်။တကယ်တမ်းတော့လူပဲဟာအချိန်ပြည့်တော့လဲဘယ်တမ်းမှနေပါမလဲ။တခါတလေတော့ရိုင်းလဲတတ်တာပေါ့။အဓိကကပြန်ထနိုင်ဖို့ပဲလိုတာမဟုတ်ဘူးလား။ဒီတော့အရှိအရှိအတိုင်းနေပါလူပီပီသသပြိုလဲစရာရှိတာလဲလိုက်ပါ။ဒါဟာရှက်စရာမဟုတ်တလို့ရှုံနှိမ့်သွားတာလည်းမဟုတ်ပါဘူး။အင်မတန်နာမည်ကျော်ကြားပြီးအောင်မြင်နေတဲ့ celebrity တွေတက်တည်သွားကြတာမကြာခဏကြားမိကြမှာပါ။အစကဆိုတိတ်အံ့ဩခဲ့ဘူးတဲ့။ဒါလောက်လူတကားလိုချင်တဲ့တောင့်တတဲ့ဘဝကိုရထားတာတောင်ဘယ်နဲ့လို့တက်တည်ကြရတယ်လဲပေါ့။ဘာတွေများစိတ်ညစ်စရာရှိလို့လဲပေါ့။နောက်မှနားလေလာတယ်။သူတို့တွေမှာစိတ်ညစ်ရင်လည်းညစ်ချောင်းပြလို့မရဘူး။အချိန်ပြည့်ပြုံးပြနေရတယ်။တက်ကြွပြနေရတယ်။တန်းစီစောင့်ဆိုင်နေတဲ့အလုပ်တွေကိုလည်းမရက်မနာလုပ်ရသေးတယ်။မကြိုက်သူမုံတီးသူတွေရဲ့ဝေဖန်ဆဲဆိုသမျှကိုလည်းခန်းနေကြရတယ်။နာမည်ကျော်လာရင်ဝိုင်းဝိုင်းလဲလာပေမဲ့အဲ့ဒီထဲမှာဘသူကမိတ်ဆွေစစ်လဲဆိုတာဝေခွဲရတိတ်ခတ်တယ်။အများစုကသူ့စီကတခုခုလိုချင်လို့လာချင်းကပ်နေကြတာလေ။ရှေ့တန်သာချီးမွမ်းနေပေမဲ့နောက်ွယ်မှာရစရာမရှိအောင်ပြောချင်ပြောနေမှာ။ဒီလိုမျိုးစိတ်ချယုံကြည်ရတဲ့အရင်းနှီးဆုံးလူတွေလည်းကိုယ့်အနာမှာမရှိတဲ့အခါကျတော့ရင်ဖွင့်စရာလည်းလူမရှိဘူးဒီလိုနဲ့ပဲကြိတ်မိတ်တီးခန့်ဖြတ်ကျော်ရင်မခံနိုင်တော့တဲ့အဆုံးထွက်ပေါက်ရှာသွားကြတာလို့မြင်မိပါတယ်ဒါကြောင့်ကျွန်တော်အပေါ်မှာရေးပြခဲ့တဲ့ခံစားချက်တွေကိုယ်မှာရှိနေသလားရှိနေတယ်ဆိုအားမငယ်နဲ့စိတ်မပြတ်နဲ့ကိုတယောက်တည်းဖြစ်နေတယ်လေမထင်နဲ့ဒါတာမန်ပဲကျွန်တော်လည်းဖြစ်တယ်ခုစာကိုဖတ်နေတဲ့သူလည်းဖြစ်တယ်တကဘာလုံးကဘသူမဆိုလည်းဖြစ်တယ်ဒီလိုလက်ခံလိုက်မှနောက်တစ်ဆင့်ဖြစ်တဲ့ဘလို့ဖြည့်ရှင်းမလဲဆိုတာကိုဆက်စဉ်းစားနိုင်တာမဟုတ်ပါတကယ်တော့ရုပ်ပိုင်းဆိုင်ရာမှာနေထိုင်မကောင်းတာရှိသလိုစိတ်ပိုင်းဆိုင်ရာမှာလည်းနေထိုင်မကောင်းဘူးဆိုတာရှိတယ်အသေးအဖွဲကနေကြီးကြီးမားမားအထိဖြစ်နိုင်တယ်ရုပ်ပိုင်းဆိုင်ရာအရနေမကောင်းဘူးဆိုခေါင်းကိုက်တယ်ဖျားတယ်နှာစီးတယ်ကင်ဆာလိုတည်နိုင်တော့တဲ့ယောဂမျိုးဖြစ်ရင်တောင်ထုတ်ဖော်ပြောဖို့ရင်ဖွင့်ဖို့ဝယ်မလဲဘူးစိတ်ပိုင်းဆိုင်ရာကြတော့ကြီးကြီးမားမားစိတ်ကဆင်ကလျားဖြစ်တာလို့မပြောနဲ့နေ့စဉ်ကြုံတွေ့နေရတဲ့ခံစားချက်တွေကိုတော့မပြောရကြဘူးအထင်သေးကုန်မှာဆိုရယ်ကိုအားနေတယ်ဆိုတာကိုထုတ်ဖော်ဝန်ခံလိုက်တယ်လို့ဖြစ်သွားမလားစိတ်ပူကြတယ်ဒီလိုနဲ့ပဲဟန်ဆောင်ရင်ဟန်ဆောင်ရင်မပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်လာရတယ်ဒီအတွက်ခေါင်းကိုက်တာနှာစီးတာရှက်စရာမဟုတ်ဘူးဆိုရင်စိတ်ဖြစ်စည်းတာစိတ်ပူပန်တာအထီးကျန်တာနားလဲပေးမဲ့လူမရှိတာဒါတွေဟာလဲတာမန်ပဲဆိုတာကိုအရင်ဆုံးနားလဲစေချင်ပါတယ်